COVID-19 အဆိုပါအိုမီကရွန်ပိုးတွေ့ရှိသူများနိုင်ငံသား36ဦးနဲ့နိုင်ငံသားသား6ဦးမလေးရှားနိုင်ငံမှ12ဦးထိုင်းနိုင်ငံမှ3ဦးယူအေအီနိုင်ငံမှ2ဦးစင်ကာပူနိုင်ငံမှ2ဦးတို့ဖြစ်ကြောင်းကျန်းမာရေးဝန်ကြီးဌာနမှသိရပါတယ်အိုမီကရွန်ပိုးတွေ့ရှိသူများအားကိုဗစ် 19ကိုသာရေးစင်တာတွင်နဲ့တမတ်ဆေးရုံကြီးတွေမှာသီးသန့်ထားရှိကာအထူးကုသဆောက်ရှောက်မှုများဆောင်ရွက်လျက်ရှိပြီး၎င်းတို့နဲ့လေကြောင်းခရီးစဉ်မှာအတူလိုက်ပါတဲ့ခီးသည်တွေကိုလည်းအသွားလာကန့်သတ်ခြင်းနဲ့တက်ခွဲစမ်းသပ်စစ်ဆေးမှုများဆောင်ရွက်လျက်ရှိပါတယ်